မင်္ဂလာပါများဒီတကကျွန်တော်တို့ညီကောင်မောင်နှမတွေကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ခစန်းဆရာကြီးဆရာကြီးသိပ္ပံမောင်ဝါကြီးဝတ္ထုဆောင်ပါဘောင်းချုပ်စာအုပ်ထဲမှာနော်စာအုပ်ထဲမှာကွန်ဆုတစ်ပေါ့နော်ဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာကွန်ဆုတစ်တဲ့ကွန်ဒီမွန်စကားဖြစ်သည်အဓိပ္ပာယ်ကလူကလေးတကလေးဖြစ်လေသည်ချစ်ခင်ခြင်းအဓိပ္ပာယ်ဖြစ်သည်စုကမြမစကားရိုးရိုးဖြစ်၏ထိုစကားနှလုံးကိုပေါင်းလိုက်သောမောင်စုဖြစ်၍လာ၏မောင်စုသည်အောက်မြမပြည်မော်များပေါ်သောဒေသတွင်မွေးဖွားသူဖြစ်သောကြောင့်မိဘများကတာကလေးကချစ်ခင်လာ၍ကွန်စုကွန်စုဟုခေါ်ဆိုခြင်းပင်ဖြစ်လေသည်တောရကလေးတွင်မွေးဖွားရာဇာတိရှိသောလဲဗရမမန်ကနုံနှစ်သောလဲမညစ်သည်ယောင်တိုးလို့သာပြောင်ဟုသောရှေ့လူကြီးများ၏စကားအတိုင်းမိမိ၏ပညာရောင်ကြောင့်ဆယ်တန်းဆောင်ဝဲကိုမပြင်းမမဲအောင်မြင်ခဲ့၏ထို့နောက်ကောလိကျောင်းသို့ရောက်ထို့နောက်ပူနာသိပ္ပံထို့နောက်လန်ဒန်မြို့သိပ္ပံကျောင်းတော်ကြီးများသို့အသီးသီးရောက်၍လာခဲ့လေသည်ပညာရရတို့ကိုလည်းတက်မြောက်၍လာခဲ့၏ယခုချိန်တွင်ကကွန်ဆုသည်အထက်မြမပြည်မန္တလေးမြို့တော်ကြီး၌အစိုးရမှူးတန်းဖြစ်ဖြစ်ဆောင်ရွက်လုပ်ကိုင်လျက်နေ၏အလွန်အေးချမ်းသောလုပ်ဖြစ်လေသည်လကလည်းလွန်ကြီး၏မိမိထက်မှစူးစူးပူပူလုပ်သူလည်းမရှိလောက်ကိုင်းနဲ့ပတ်သက်၍စိတ်ပင်ပန်းရာအကြောင်းမမြင်စဉ်းစားမိတိုင်းဤလုံးမျိုးကိုရသည့်အတွက်ဝမ်းမြောက်မိပေ၏အစိုးရမင်းကိုလည်းရံဖန်ရံကကျေးဇူးတင်၏အစိုးရမင်းကပေးထားသောအင်ကြီးမှလည်းကြီးကကြီးပါသဖြင့်ထမင်းစားကန်းအေကန်းအိတ်ခမ်းမှဆာ၍ခမ်းပေါင်းများစွာရှိ၏အိမ်ပတ်ဝန်းကျင်နှင့်စိုက်ပျိုးထားသောပန်းဝင်တို့မှအမျိုးမျိုးအပွင့်ပွင့်နေသောအပင်များလည်းရှိ၏မပွင့်သေးသောအငုံကလေးတွေနဲ့အပင်များလည်းရှိ၏ပန်းဝင်တို့မှလည်းအဖုံဖုံ၎င်းတို့၏ရောင်တွေမှဖြူဖြူဝါဝါပြပြမလန့်အထက်ထက်နှင့်လည်းရှိကြ၏အနံကင်းမဲ့သောပန်းတို့လည်းမရှားမှု့ကြိုင်သောပန်းများကလည်းဆုံးအင်ရှိတဲ့တဲ့တွင်ပြုပြင်ရထားသောမြက်ခင်းများလည်းညီညာစွာကော်စော့ထင်းခင့်ထပီတို့ညနေခင်းများတွင်၎င်းအင်ရှိတို့ရောက်သွားသူတိုင်းရွှင်လန်းသောစိတ်ပေါ်ပေါက်ရလာရမည်ကမလွဲသည်ကွန်ဆုဒီက၎င်းအင်ကြီးအတွင်း၌မင်းတပါဖြစ်လျက်နေ၏အလွန်လှပသောဆင်ပြေပြထားသောဧကန်တွင်ထိုင်လိုထိုင်စာရေးကန်တွင်စာဖတ်လိုဖတ်မြက်ခင်းပေါ်တွင်လမ်းလျှောက်လိုလျှောက်အားကြလောက်ဆရာကြီးဖြစ်ပေသည်ဒါလည်းမရှိမရလည်းမရှိလူမျိုးကြီးဖြစ်၏အသက်လည်းမငယ်30နီးနေပြီဤမြကြီးကျယ်ခမ်းနားသောအင်ကြီးအတွင်း၌တယောက်ချင်းနေထိုင်ရသည်မှာပြင်းတင်းတင်းဖြစ်၏မိတ်ဆွေမောင်လူအေးတို့မောင်ချစ်မောင်တို့မောင်ထွန်းအိုးတို့မောင်ခင်ပြုတို့မှာမင်္ဂလာဆောင်ပြီးကြလိမ့်ပြီမိမိတယောက်ထဲသာကျန်တော့ဤတင့်ငုတ်တို့ကြီးကဲ့သို့အခက်လည်းမရှိကမဖွဲအင်ကြီးကလည်းတင့်တယ်အဖေမှလူမျိုးကြီးလို့၍အကျိုးရှိအန်နေဤတို့စာကြီးကန်းထဲတွင်နေကင်းကရောက်လာသောဒဇင်းသားတော်ကိုဖန်ရင်းစဉ်းစားနေကြတွင်ယဟန်တော်တပါတကားမခောက်ဘာမခောက်နဲ့ပြုံးကနေပေါက်၍လာ၏ဇန်ဤတကိုးနဲ့ပင်ရောက်၍လာ၏လားမသိကွန်ဆုနှင့်တီဟောင်းဗမောကြောင့်မှဥပဇင်းကြီးဖြစ်လေသည်မိမိကဆွမ်းလောင်းပွဲအတွက်မပင်သောကြောင့်လာရောက်၍စူပူခြင်းဖြစ်လေသည်ကွန်ဆုလည်းဂျေနက်လောက်အောင်ဖြောင်းဖြောင်းပြပြရှောက်ထားရ၏ယဟန်ကြီးလည်းဂျေနက်ရွေသွား၏ဂျေနက်ယုံများမကသင်္ကန်းတစုံကိုပင်အလူခံ၏နောက်မှလူပြရစီဟုကွန်ဆုလည်းတောင်းပန်ရရှာလေသည်ယဟန်ကြီးကြွားသွားလျှင်နေကင်းကအလုံးများနေ၍မဖက်ရသေးသောစာတော်ကိုထုတ်၍ဖတ်၏မိတ်ဆွေမောင်လူအထံမှပေးလိုက်သောစာဖြစ်လေသည်တဲ့ရင်ကျော်ရုံးပရတွင်မိမိမယားမတ်မြတ်တန်းနှင့်အလေလာမိကြောင့်ဖြစ်၏။မှုရာချင်တော်တို့ကိုဆေးဆက်၍ကြည်၏။နေရာချထားရန်ခန်းများကိုစုံစမ်း၏။မန္တလေးမြို့တော်၌လိုက်၍ပို့ရမည့်နေရာများကိုစဉ်းစား၍ကြည်၏။မိတ်ဆွေနှင့်တွေ့ရမည်ဖြစ်သောကြောင့်ဝမ်းမြောက်ဝမ်းသာဖြစ်လျက်နေ၏။ဤသို့ဝမ်းမြောက်ဝမ်းသာဖြစ်လျက်နေတော့မှပင်အိမ်ထက်ထက်ကညီးတံကိုကြားရ၍ထိုညီးတံကြားရအခန်းသို့သွား၏။ခန်းထဲတွင်ညီးနေသူမှမိမိဤသူမောင်တွင်ဖြစ်လေသည်။မောင်တွင်မှာဘောလုံးကံရတဲ့လဲ၍ခြေစစ်လွဲသွားသည်မှာဆယ်ရက်ခံကြလိမ့်ပြီအခုထက်တိုင်မပြောက်သေးဖြစ်၏ဒုက္ခကြီးတစ်ခုဖြစ်လေသည်ဆရာဝန်ကိုခေါ်ရ၏မောင်တွင်အကြည့်ရှူရန်လူတယောက်ကိုငှားထားရ၏မောင်တွင်ညှဉ်းညူနေသည်ကိုတနာမိ၏၎င်းအားပေး၏မောင်တွင်နှင့်စကားပြောနေခဲ့မှာပင်မိမိဤညီမောင်နေသည်သားမယားနှင့်တကွအခြား၄-၅ယောက်ပါထုတ်ပိုးတွင်နေပေါက်၍လာကြ၏ကွန်ဆုအားအသင့်စီရန်ကျေးနပ်မပြီးဆာမပြီးပဲလာကြခြင်းဖြစ်လေသည်ကွန်ဆုလည်းမောင်သွေးအခန်းထဲတွင်အခန်းထဲမှပြေးဆင်းသွားပြီလင်မိမိဤညီ
မောင်နီနှင့်ပါလာသူတို့အားဝမ်းမြောက်ဝမ်းသာအေကန်းတွင်ခေတ္တအေခံ၍မိမိအေခန်းတွင်ပင်ပစ္စည်းများနှင့်တကွနေရာချယူထား၏ညသာစားသောက်ကြရန်ကိုလည်းအစီကံများအားစီမံစေ၏ဤသို့ရှုပ်ထွေးနေကြမှာပင်အရထဲမှလူကြီးများအားမိမိတို့ညှိနှိုင်း၍ဆောက်လုပ်အပ်သောစရက်ရေစက်ချရန်လာရောက်ခေါ်ကြသောကြောင့်ဧည့်သည်တို့ကတောင်းပန်ထားခဲ့ပြီးလင်ထွက်သွားရပြန်၏ရေစက်ချရာရက်တွင်ငယ်စဉ်ကကြောင်းနေဘဲတာဟန်နှင့်တွေ့၏တာဟန်ကလူစိုးလူတေလွင်ပါ၍နေသူဖြစ်၏ကွန်စုအမြင်လဲအာရဝန်သာနှုတ်ဆက်၏ကွန်စုလဲ၎င်းဤသူနှုတ်ဆက်၏ပြီးသောစားတော့စရာမရှိ၍ငွေနဲ့ငယ်ထောက်မှပါမည်ကြောင်းတာဟန်ကပြော၏ကွန်စုလဲအိတ်ထဲမှငွေငါးကျပ်တန်ဆက်ကူတစ်ချက်ကိုထုတ်ပေး၏ထို့နောက်ရေစက်ချခြင်းကိစ္စပြီး၏အိမ်သို့ပြန်ခဲ့လေသည်အိမ်သို့ရောက်၍ညီနှင့်စကားပြောမည်ဆိုဟုအခန်းထဲသို့ဝင်သားသည်နှင့်တပြိုင်တည်းညီကကျင်းတန်းစာတစ်စောင်ကိုထုတ်ယူပေး၏မိမိအိမ်တွင်မရှိကရောက်သောကျင်းတန်းစာဖြစ်လေသည်အလွန်ရင်းနှီးသောမိတ်ဆွေကြီးမောင်တန်းထံမှဖြစ်လေသည်အရေးကြီးသောကိစ္စအတွက်ငွေနေရချက်ချင်းလို၍ချက်ချင်းတင်ဖို့လိုက်ရန်ရိုက်ကြခြင်းဖြစ်၏မိမိလက်တွင်ရှိသောငွေကိုစစ်ဆေးကြည့်၏ငွေတရားသာပေးနိုင်ပေလိမ့်မည်ဧည့်သည်များကိုလည်းအခန့်ပေးအောင်မည်မောင်လူရေးတို့လည်းများလဲအလေလာကြအောင်မည်တနေ့ကပင်6000တန်းမော်တော်ကားဦးကြီးကို3000နဲ့ဝယ်လိုက်မိသည်ငွေများများဆဆလက်ထဲတွင်မကျန်းငွေတရားသာတင်ဖို့မည်ဟုဆုံးဖြတ်၏သို့သောချက်ချင်းမပို့နိုင်မနေ့ဖြန်မှပို့ရမည်ဖြစ်လေသည်ဤသို့ဆုံးဖြတ်ပြီးနောက်ညီနှင့်စကားတစ်ခွန်းနှစ်ခွန်းများပြော၏ဧည့်သည်တွင်လည်းစကားတစ်ခွန်းနှစ်ခွန်းပြော၏ဧည့်သည်များအားထမင်းကြွေးရန်ဆင်း၍စီမံနေရပြန်၏တာမယားမရှိသောကြောင့်မိမိကိုယ်တိုင်စီမံရပေသည်သားမယားရှိက၎င်းအရာမျိုးသည်သားမယားတို့၏အရာသာဖြစ်၏။သားမယားရှိကကောင်းလေစွာဟုသားမယားကိုတောင်းတ၏။ဤသို့တွေ့တော်ရေမဆုံးမီလူတစုအိမ်ထဲသို့ဝင်လာသည်ကိုမြင်ရသည်နှင့်ဧကန်သို့ထွက်သွားရာဖယားလူကြီးများဖြစ်ကြောင်းသိရ၏။နေ့စဉ်ဖယားပွဲတော်ကျင်းပရန်တွင်လာကြခြင်းဖြစ်၏။ကွန်စုထံမှအနည်းဆုံးငွေ30များရမည်ဟုမျှော်လင့်ကြောင်းပြောကြ၏။ကွန်စုစိတ်ထဲတွင်အေး၍သွား၏။တဖန်နှွေး၍လာပြန်၏။အဖန်နေမှမသည့်ငွေစိတ်ကိုတောင်းတော့မှန်နဲ့လှူလိုက်၏လက်ထဲတွင်ကျန်သောငွေနှင့်ဧည့်သည်တို့အားအထုလင်ပြုစုနိုင်အံ့၏မော်ရကကြီးကိုပြန်၍ရောင်းချလိုသောဆန္ဒပေါ်၍လာ၏ဖယားလူကြီးများထွက်၍သွားကြသောအခါဧည့်သည်များအားညစာကြွေ၏မိမိလည်း၎င်းတို့နှင့်တူဝင်၍ဆား၏ထမင်းစား၍မပြေးသေးမီမိတ်ဆွေဆရာတင်ပေါက်လာ၏ဆရာတင်ကမြန်မာစာကိုများစွာလိုက်စားသူဖြစ်လေသည်ကွန်ဆူလည်းမြန်မာစာပြီးဝါသနာပါသူဖြစ်၏စာကြောင်းပေကြောင်းဆွေးနွေးရန်ဆရာတင်ပေါက်ရလာခြင်းဖြစ်၏ထမင်းစားစီကိုတဝက်နဲ့ပင်ပြည်သာကဆရာတင်နှင့်ထွက်၍စကားပြောရ၏ဆရာတင်ကလက်ဖက်ကြိုက်၏စာကြောင်းပေကြောင်းပြောဆိုနေကြသည်နှင့်ပင်အတော်ညစ်နေ၍သာ၏ဆရာတင်ပြန်သွားလင်ညီနှင့်တကွဧည့်သည်တို့နှင့်မအိပ်မီစကားပြော၏ထို့နောက်သူမောင်တွင်ရှိရာသို့သွား၍အားပေး၏နောက်ဆုံး၌ဧကန်တွင်မိမိတို့ခင်းထားသောပတ်တုကတင်ကလေးပေါ်တွင်ပြစ်လဲလိုက်၏မနေ့ပြန်ရောက်လာကြမည်မောင်လူအေးတို့လည်းမရကြောင်း၎င်းတို့ဟာနေရာချထားရန်ကြောင်း6000တန်းမော်တော်ကားဦးကြီးနှင့်ကြကြနန်းနှဆင်ကြုံပြီးကြောင်းတို့ကိုစဉ်းစားရင်းအိပ်ပျော်သွားလေတော့တည်းတဲ့1932ခုဇူလိုင်ကန္တလောကတဲ့ကျေးဇူးများတင်ပါတယ်ခင်ဗျာတခါတည်းကျွန်တော်ကွန်ဆုနှစ်ကိုတခါတည်းဖတ်ပြပေးခြင်းပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာကွန်ဆုနှစ်တဲ့ကွန်ဆုကြောင်းဒုရယာမိရပြန်ပြီတဲ့မကြမီကရောက်လာသည့်6000တန်းမော်တော်ကားဒီဟူသောစိန်နဂိယောင်ကြောင့်ကွန်စုဒီဟုသောဘာနဖက်မှာဝင်းပြောင်တောက်ပါလျက်နေ၏။မောင်လူရေးတို့လည်းများလာလင်းညီငွေတော်အောင်၎င်း6000တန်ကားဦးကြီးနှင့်လိုက်ပုံမိဟုကျင်းပါလျက်နေ၏။ထိုရာတွင်လူမျိုးကြီးဘွားမှမလွတ်သေး။အိယာတဲ့တွင်တကိုယ်ဒီတွေးနေတော်တွေးတုံးပင်ရှိသေး၏။တခါတည်းဟမိမိဘွားကိုစိတ်ပြတ်မိ၏။မောင်လူရေးဘွားကိုအားကြမိ၏။ထို့သောမိတို့မှမတတ်နိုင်ရွေးတုံးပင်ရှိသေး၏။နဖူးစာနတ်ကိုပြစ်တင်ကအိယာတို့တွင်ခေါင်းအုံများနှင့်ရံဖြစ်လျက်နေ၏။မောင်လူရေးတို့လည်းများရောက်တော်မူ။ဟိုရင်မောင်လူရေးလာစဉ်ကမောင်လူရေးသည်လူမျိုးမိမိလည်းလူမျိုးနေရာကြပေသည်။လူမျိုးတို့လိုက်ပြောခြင်းရန်ပြောနိုင်၏။လူမျိုးတို့ကြိုက်ဖြစ်သောအိထီယတိုက်အကြောင်းကိုဟော့ပြောလင်နှစ်ယောက်စလုံး၏သဘောတင်တွေ့၏။ထမင်းစားရင်ပြောလင်ထမင်းစားဝင်၏။ညလသာသာတွင်လေညင်းကလေးကအေးအေးနှင့်ဟိုအင်ရှိရောက်ဒီအင်ရှိရောက်ကခြေတံပေးလင်လဲတင့်လျော်ပေသည်ယခုကရှိကကဲ့သို့မဟုတ်ပြီမောင်လူရေးလဲမောင်လူရေးဒီမဟုတ်မောင်လူရေးဤမယာမက်မြတ်တန်လဲပါလာပေသည်မောင်လူရေးနဲ့စာကြောင်းပေကြောင်းဆွေးနွေးရုံရှိတော်၏
ထိုကြောင့်များကိုဆွေးနွေးလင်မောင်လူ၏သဘောကြမိကမလွဲမမြတမ်းအားမြည်သည့်ကြောင်းပြောကြရအံ့သည်မိမိမယားရှိမှမိမတို့၏အဲဝေကြည်ပေးလိမ့်မည်မိမတို့၏ကြိုက်ကိုမိမချင်းချင်းသာသိလေသည်မောင်လူ၏မှာမိမိအိမ်၌ချောင်ချောင်ချီချီနေနိုင်စေပါမူမမြတမ်းကချောင်ချောင်ချီချီမှရှိပါမလားစောစောစည်းစည်းကမိမမြူခဲ့သည်မိသည်မှာမားလေစွာမားလေစွာလောကတွင်လူပြိုကြီးလောက်ရနေသည်မှာကိုင်းခဲ့ကင်းသောတင့်ကုတ်တို့ကြီးနှင့်တူလာ၏လူပြိုကြီးဘဝနှင့်နေထိုင်၍အဘယ်အကျိုးရှိအန်ဤစားတော့ရန်လဲကိုတိုင်ပင်စီမံရပေသည်တွားလာရန်လဲကိုတိုင်ပင်စီမံရပေသည်အိယာနေရာတွေ့လဲကိုတိုင်ပင်စီမံရပေသည်ဤသို့ကိုတိုင်စီမံခြင်းကိစ္စတို့မှမြည်သည့်ခါကျမှအေးရပါမည်နီဩအခက်ကြီးပါတကားနောက်တနေ့နည်းနည်းတွင်ယထာဖြင့်မောင်လေးတို့လည်းများပါ၍လာကြ၏ကွန်ဆူလည်း6000တန်မော်ရကအိုကြီးဖြင့်စတိုင်ပါပါဆင်း၍ကြို၏မိမိနေအိမ်သို့ခေါ်၍လာခဲ့၏မော်ရကတွင်မောင်လူ၏နှင့်ကွန်ဆူတို့သာလည်းအာရပါရစကားများလျက်တွေ့ကြ၏မမြတမ်းမူကားညစွာမပြောစိတ်စိတ်ပင်လိုက်ပါလာ၏ကွန်ဆူတို့စကားပြောနေသည်မှာမိမိနှင့်မဆိုင်သက်ကဲ့သို့ထင်မှတ်မိ၏ယောက်ျားများစကားပြောနေရာတွင်မိမိဝင်၍ပြောလျင်ကွန်ဆူဆိုသူကမိတို့ထင်မြင်သည်စကားများသောမိမပါကလားမဆိုင်နာတွေဝင်၍ပြောနေပါကလားဟုထင်မှတ်မိဆိုသောကြောင့်မပြောတတ်ကဲ့သို့အပြင်ဘက်သို့ကြည့်ကလိုက်ပါ၍လာခဲ့၏ကွန်ဆူလည်းဤချင်းရာကိုမြင်လင်တနာသောစိတ်များပေါ်ပေါက်၍လာ၏အကယ်၍သာမိမိနှင့်မိမိ၌မရရှိပါမူကားသူတို့နှစ်ယောက်တဖောင်ဖောင်နှင့်စကားပြောလာကြလိမ့်မည်မိမိတို့လည်းမိမိတို့အလိုက်သူတို့လည်းသူတို့အလိုက်နှစ်တရာစကားများကိုပြောကြ၍လာကြပေလိမ့်မည်ယခုမှကမိမိတို့သာတဖောင်ဖောင်နှင့်ပြောလာကြ၏သူခမများမှာစကားပြောဖို့မရှိတနာစရာပဲဤသို့တွေ့တော်မူသောအခါမိမိ၌မော်တော်ကားကြီးရှိတော်လဲမရမရှိပါကအချင်းချင်းဖြစ်နေကြောင်းထင်းထင်းကြီးစိတ်တွင်း၌ပေါ်ပေါက်၍နေ၏မောင်လူ၏လဲကွန်ဆုစိတ်ထဲတွင်မိတို့ရှိနေသည်ကိုမသိမိမိတို့နှစ်ယောက်မိထီတာလှုပ်တဲ့ကောလိကျောင်း၌နည်းနည်းချင်းညင်ပေါ်မှကြာပုံမိထီတာကန်နှဖူးတွင်ကြည်နူးစွာညက်နေခင်လမ်းလျှောက်ကြပုံတရားမှမြို့အုပ်မြို့အုပ်ဦးဝင်းအားမြင်းဆွဲပြေးပုံတနေ့နေ့ဝင်တဲ့ဘက်ကျင်းထိုးတော့တဟာရခေါ်တရင်သာအဒီတာချုပ်မြုပ်အုပ်ဦးလာဖေးကမိမိတို့နှစ်ယောက်အားဆောင်းပါးရိတ်ချီရေးပုံကျောင်းဝကြီးမစ္စတာဂရီဟမ်မှာစကားပြောနေရင်အိမ်ငိုက်ပုံကျောင်းတို့ကိုပြောကြားရေမော့ကလာခဲ့၏ကွန်ဆုကဟုတ်တယ်အင်းအဆရှိစိုးနေသာအချိန်ကုန်လွန်စေ၏မိမိကမူကားပြောကြားခြင်းကိုမပြုအိမ်တို့ညံညံရောက်ပါစေတော့ဟူ၍သာလျှင်တောင်းတ၍နေ၏မော်ရကကြီးသည်မိထားဘူတိုင်ုံဘက်ထွက်ခဲ၍လမ်းတဝဲသို့ရောက်လင်ပင်အိုမင်းမဆွမ်းဖြစ်သည့်အတွက်ဆက်လက်၍မသွားနိုင်တော့ဘဲခွေရန်ကသွားရှာတော်သည်ကွန်ဆူလည်းမျက်လုံးပြူမျက်စံပြူဖြစ်၍သွား၏အရေးကောင်းသောလမ်းတဝဲတွင်ပြက်ချင်းကြီးမလားပြက်နေရလေကိုဒေါသထွက်မိ၏အတိတ်ချာချုပ်မဝဲမိ၍ဤသို့ဖြစ်ရသည်ဟုတွဲတော်ဝန်းသောမိ၏မောင်လူ၏လည်းအိမ်နေမပြက်စကားပြောမဲပြောလျက်သာနေ၏မမြတမ်းလည်းအပြင်ဘက်သို့ရှိနိတိုင်ကြည့်လျက်သာနေ၏ကွန်ဆုကစိတ်ထဲတွင်အမျိုးမျိုးဖြစ်ပျက်၍နေတော်လဲအိမ်နေမပြတ်သည့်ပုံကိုဆောင်းကားနေ၏မော်ဒကမောင်လာသူမောင်လာမောင်မာလည်းချက်ချင်းပင်မော်ဒကမစင်ကမော်ဒကဆဖုံးကိုဖွင့်၍ဘာလုံးမှမသိဟိုလုတ်တီလုံးနေနေ၏မာမနေခန့်ကြာရီသား၏ဆက်ကိုနို့၏ခမရမော်ဒကကြီးမှာလည်းဇရာဒုံဗလအရွယ်သို့ကြောက်ရောင်နေပြီဖြစ်သောကြောင့်မတုံမလုတ်ရမ်းမြက်တန်ရက်လျက်နေ၏အသက်ရှူခြင်းမပြုအဆုံးဆုံးသောဘဝသို့ရောက်သွားပြီလောညီသူမမပြောနိုင်မောင်လာမောင်လဲဆက်ဤအဖုံးကိုဖွင့်ရပြန်ဤဟိုလုတ်သည်လုံးနဲ့လောက်ရပြန်ဤငါးမိနစ်ခန့်ကြာပြန်ဤဆက်နို့ပြန်ဤနို့ရမရကွန်ဆူဤစိတ်ထဲတွင်ဝမ်းနေရမလို့လို့ဖြစ်ဤစိတ်ဆိုးရမလို့ဖြစ်ဤမောင်လာမောင်အားစိတ်ဆိုးရမလို့လို့အပြစ်တင်ရမလို့လို့ဖြစ်ဤသို့သောစကားတခုကိုမှမပြောမိမိကိုယ်တိုင်အောက်သို့ဆင်းကဖွင့်ရထားသောဆက်များကိုဟိုလုတ်တီလုံးနေ၏ကွန်ဆုမှာတစ်ပင်တွေဆက်ကသောမိုးရော့ကားတို့သာနိုင်ရှာ၏မော်ဒကပြက်ချင်းကိုကပျောက်ကင်းအောင်အဘဲမှာတက်နိုင်အန်နီဟုမောင်လူရေးကရဲစရာပြော၏ကွန်ဆုလည်းရှက်ရှက်နေပဲရောရွေရဲ၏မမြတ်တန်းကမတုံမလုံးနေ၏မောင်လာမောင်မှာဆက်နုရပံများသောကြောင့်ချွေးတလုံးလုံးနေနေ၏ကျင်းငွေကုန်ပြီဆိုသောကြောင့်မော်ဒကမောင်သမားကောင်းကောင်းကိုမငှားမိသည်မှမှားလျက်နေ၏မလောင်မလဲမော်ဒကမောင်းတက်ကားစားဖြစ်သောကြောင့်ပြက်နေသောမော်ဒကဟောင်းကြီးကိုကောင်းလောင်အောင်အတို့တက်နိုင်အန်သည်မလောင်မောင်ချွေးတဲ့တကဲ့သို့ကွန်ဆူလဲချွေးတဲ့လုံးလုံးနဲ့နေ၏စိတ်ထဲတွင်မြေမြအိုက်နေသည်ကိုကဆိုဝယ်မရှိပြီဤသို့ဆက်ကိုနှိုးကြည့်
အောက်သို့ဆင်းကြည့်နေလုံနေဒီမှာ나ယူဝဲခံကြာ၍လာခဲ့သည်ကိုရောမြတ်ကကြီးမှလည်းရက်မြက်တိုင်းပင်လမ်းမလဲတွင်ရက်လျက်နေသောကြောင့်လမ်းတွင်သွားလာနေကြသောမော်တော်ကားမြင်ထားတို့မှလည်းလမ်းဘေးမှရှောင်ရှား၍သွားကြရာကုန်၏မော်တော်ကားမြင်ထားမောင်သူတို့ကလည်းဤသို့လမ်းလေတက်တဲ့တွင်ရက်နေရမည်လားဟုဒေါသထွက်ကားမျက်နှာမျိုးနှင့်စောင့်၍ကြည့်သွားကြကုန်၏ဤသို့ကြည့်သွားကြသည်ကိုမမြသာမြင်လင်ရှက်ချင်ရှက်ချင်ချင်းကွန်ဆူ၏အချက်ကဆိုဝယ်မရှိပြီ။မော်တော်ကားကြီးပြည့်စည်၍နေရာနီးနားရှိအိမ်များမှကလေးများအလိုက်ကန်းစုံမသိသောလူကြီးများလမ်းသွားလမ်းလာကလားချိုးတို့မှာအမနာဝိုင်းအောင်ကကြည့်နေကြကုန်၏။မမြတန်လဲမျက်နှာထားခက်ခက်ခက်မောင်လူ၏မူကားကွန်ဆူရှံမြီဆို၍အောက်သို့ဆင်းကဟိုပြောသည်ပြောနေနေ၏။ကွန်ဆူကမောင်လာမောင်အားဝိုင်းဝင်းကွန်ကြီးကနေလေသည်။ဤသို့ကွန်ကြီးနေစေမူလီတစ်ခုကျသွားသည်ဖြင့်ငုံ၍ကောက်လျာမျက်စီတွင်တက်ထားသောမျက်မှန်ကြီးမှာကျွတ်၍သွားပြီလင်မြေပြင်၌အစိမ့်စိမ့်မွားမွားကွဲ၍သွားရှာ၏အနာတွင်ရက်ကြည်နေသောကလေးနှင့်ကလားများမှလည်းအာရပါရဝါကနေရေမောကြကုန်၏ကွန်ဆုစိတ်ထဲတွင်အတို့ရှိအန်သည်မောင်လူ၏လည်းမိမိခါကြတွင်ပါလာသော၆လုံးမျိုးတနက်ဖြင့်အလွန်မယိုင်းကြသည့်ရေမောသူတို့အားပြစ်ချင်စိတ်ပေါက်၏သို့သောအစိုးရကိုကြောက်သောကြောင့်ရေသူတို့အားမရေကြရန်ခက်တီတီပြော၏ခမရမော်တော်ကားဦးကြီးမှလည်းမိတို့လှုပ်ရည်မှမလှုပ်မရှာဇံဝင်စားနေသောရဟန္တာကဲ့သို့ငြိမ်သက်စွာနေတော့၏ဤတို့ကျင်းချင်းဖန်ဖန်တောင်းမှန်ချုံမော၍တတန်ခက်ထန်ထန်လှုပ်၍တမျိုးဝေရှိုး၍တဖုံနီးမျိုးစုံအောင်ကြိုးစားပါတော့လဲမလှုပ်ရှားတော့မှအနာတွင်ရနေသောမြင်းထန်းကားပြီးလင်မောင်လူကြီးတို့လည်းများကိုတင်ဆောင်ကမိမိအိမ်သို့ခေါ်ခဲ့လေသည်မော်တော်ကားကြီးကိုကားမောင်းလှမောင်းနဲ့ထားခဲ့၏မောင်လူကြီးတို့ရောက်လင်နှံ့ဆက်အောင်လိုက်ပုံမည်မောင်လူဝေးတို့ညင်းငွေသွားသည့်တိုင်အောင်လိုက်ပုံမြည်ဟူ၍စိတ်ကူးထားတော်လဲအခုမှလိုက်ရမြမပူရသေးမီမိထားပူတော်မှအိမ်တို့လာမှပင်မော်တော်ကားကြီးသည်တစီဝတ်တဘောမှနေစီဝတ်တဘောသို့ရွှေ့ရော၍သွားလိပြီတကားဟုစဉ်းစားကစိတ်ပြည့်ကြည်ပြည့်ပြည့်နေပင်မိမိနေအိမ်တို့ရောက်၍လာရ၏အိမ်တို့ရောက်သောအခါအိမ်ရှိတကားပိတ်ထားသည့်ဖြင့်ကိုခင်ဟူ၍အချင်းချင်းအော်၍ခေါ်၏ဤသို့ကိုခင်ဟုပါဇက်မှတန်ထွက်အောင်ခလိုက်သည်နှင့်အိယာမှရောင်တို့လာ၏ကိုခင်လည်းအခြားခန်းမှပြေး၍လာပြီလင်အကြောင်းကိုမေး၏ကျွန်တော်ရောင်နာဟုပြောမှကိုခင်လည်းမိမိခန်းသို့ပြန်၍သာ၏ကွန်ဆူလည်းမိမိအိမ်မခန်းကိုတွေးမိသည်ဖြင့်ပြုံး၏တဲ့1930ခုဩဂတ်ကနလောကတဲ့ကျေးဇူးများ၏တင်ပါတယ်ခင်ဗျာနာဇင်ပြကြသူညီကိုမောင်းနှမအားလုံးကြမ်းမကြပါစေချမ်းသာကြပါစေဘေးရန်နဲ့ကင်းရှင်းကြပါစေလိုချင်သောပန်းနံကိုအမြန်ဆုံးရောက်ရှိကြပါစေခင်ဗျာ